あう、うい。ブルーイね、ブルーピーはあれ無理。お前が一番無理だ。なぜにゃ。水母、水母がええやら無理。おお、バイレル。こういうオンリミは、こういうオンリミは、ルエナ、シンビーで。のフィッシュマールエナ、リルフェドアレ。ええ、ロチノブルーピーは無理。タロチノブルーピーは無理。ブルーピーは無理。ディジャーリーはなさんブルーやら、リプリンジャーズ、シンビーだ。ディジャーリーはなさんブルーやら、ディジャーリーはなさんブルーディジャーリーはね、かわいい。Your team is banning. ああ、その自信でプレイドメの自信でプレイドメ。シャインがコピーライティングのメで、ルリがアデン、アデンスウレマコンジャーロメ。ハハハハハ。ほうめ。だね、ほうで、メジライで、ほうで、チズバーバラメンチー。チズバー、アテンワイアニー、ディアリベナタンブラワー、ウォーウェリベ、シンビジャーロ。ဒီကဂိမ်းဆော့တာကိုကြည့်ကြနော်ဂိမ်းဆော့တာကိုကြည့်ကြ DC မ join လာဟုတ်တယ် DC join လာတယ်မဟုတ်ဘူးလား wait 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 ကျွန်တော် DC join လာတယ်ဘယ်လားဘယ်သူမှမလာတဲ့နည်းခဏနေဟုတ်တယ် DC မှာတယောက်လည်းရှိရဖားဖြစ်ပါဦးအဲသူတို့ခဏနေလာမယ်မလာတော့ထားလိုက်မယ်နော် your team ဟုတ် all ဖြစ်နေတယ် yeah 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 yes ဖားဖြစ်တယ်တော့မတည်ပါအောင်ခဏနေတော့ဟုတ် Facebook မှာ only me နဲ့လွှင့်တော့အဆင်ပြေတယ်အကောင့်ပါလေfish มาเลยมาเว้ยดีโลดันဖြစ်သွားတယ်ဆိုတော့လေမတတ်နိုင်กว่าเนาะအဲ့ဆိုကြည့်မှာအာဆေဗန်ပါလာအဲ့ဒါနာဘူးကောင်အာဆေဗန်မဟုတ်ဘူးနာဘူးမင်းသားကြီးဘရိုမာပါမယ်အာဆေဗန်မဟုတ်ဘူးဒုက္ခပဲဟိုနာဘူးမင်းသားကြီးနာဘူးမင်းသားရဲ့နာမည်ချိန်တာနာဘူးမင်းသားတော့ Jesco ကိုပြောတာစတာเนาะ Jesco စတာစတာတတူအောင်လေကိုကလည်းဘဲရှိတာမရှိဘူးကောင်မလေးတော့ရှိပါတယ်လို့နော် sorry ပဲတော့ပဲဝင်နေလဲအများကြီးရှိတယ်လीတင်ထားတယ်နော်အင်ဂိမ်းပါတော့ပါလေ Full Squad Name of SOG Yes Secret of Canstar ပါနော်အဲ SOG ရဲ့နာမည်ကလीပါပါ LB ရလာ Please pick a ပါ LB ရလာကျွန်တော်တင်ထားမလဲပါလို့ရလာဟောပါလို့ရလာပြင်တာပြည့်နေပါတယ် Prada ကြီး sorry ပါနော်စရိနာဂရိုဝန်တင်ပါโอเคကောင်းလို့ကြိုးစားပါမယ်โอเคကျေးဇူးပါဘရာဒါဆိုင်ထက်အောင်ရေးရှေ့ပြရတော့လေကျေးဇူးထူးတင်ပါတယ်လို့เนาะ name ခေါက်တော့ခေါ်ပြီးပါအားလည်းပြန်ဝဲကြီးကြီးရှင်နေဟုတ်ကဲ့ပါကြီးလို့ရတော့မှာလေပြန်ဝဲကြီးပြန်ဝဲကြီးကြီးရမှာပြီခဏခဏငါငါဂျင်းထက်လို့မရအောင်เนาะအေးဟုတ်ကြီးဂျင်းထက်လို့ဖြစ်တော့ကံကောင်းလို့ကြီးကုန်းမဖတ်ကောင်းနေနောက်လို့မရတော့နောက်လို့မရတော့နောက်လို့မရဆလီနာခိုင်ကောင်းမလားမသိဘူးခိုင်ရနိုင်မယ်နော်ဆလီနာခိုင်ပြင်းပြင်းနေတာကြည်ရဆလီနာပြင်းနေတော့အခြားမစ်ရှိလေးစပို့မစ်ရှိလေးဟိုနော်ဒီပွဲနဲ့အလိုက်ကန့်ကြီးရတာပေါ့ကွာအဆင်ပြေမရဘူးပေါ့နိုင်မရလေးခိုင်လေနင်းခေါ်ပြီးပါအောင်နဲ့အာရန်ကိုအာရန်ပလစ်တဲ့โอเค bro အပြောက်သွားလေကိုမန့်နေရဟိုပါဖြစ်နေလို့ကျွန်တော်ဖတ်ထုတ်ဖတ်နေပါရောတွေ့ပြီထူးထက်အောင်ဟုတ်ကဲ့ပါဆလီနာမကိုင်ညိလက်ကိုကိုင်ပါဟာကြောက်ပြီဆလီနာပဲကိုင်တော့ထို့ပါလီလေပြစ်တကြီးပါလီလေလို့ပါလီလေโอเคဆလီနာပဲကိုင်ပြီမယ်နော်ဆလီနာပဲကြီးကြီးလို့ပြင်းပြီဆိုမှအခြားဟီးရိုးပြောင်းကိုင်မယ်ဟုတ်ပြီလားနော်အန်ဖန်နီတပွဲရေ no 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 bro no no ကျွန်တော်အရင်မကြွအောင်အစင်မပြည့်ဘူးဘာလို့အခုကဖန်နီရပြကြအခုကနေနေ short တာလေအရင်တော့လည်းဆိုင်အရင်တော့လောက်ကိုင်နေဗျာတိလားမင်္ဂလာပါကွာတဲ့နဲ့မင်္ဂလာပါဗျာမင်္ဂလာပါအခုအခုအချောင်းနဲ့ဆိုတော့အောင်မြင်ပါတယ်အဲ့လိုရလည်းမဟုတ်ပါဘူးဗျာအောင်မြင်ပြီးတာပါဟာကျွန်တော်တို့ကတိုင်ပြေပြေပါပဲအားလည်းအပြေမပြိုင်မပြိုင်မပြိုင်လောင်မာလားပြောင်းပါလားလေလောင်ပြောင်းပေါ့လောင်ပြောင်းလောင်ပြောင်းနိုင်ပေါ့နော်နိုင်လောင်ပြောင်းဘလို့ဘလို့အဆင်ပြေပြေနိုင်လောင်ပြောင်းလောင်ပြောင်းနိုင်ပြောင်းနိုင်လောင်အဲ့လိုပေါ့နော်မျိုးစုံပေါ့လောင်လဲလောင်ရမယ်ပြောင်းလဲပြောင်းရမယ်နိုင်လဲနိုင်ရမယ်ဟမ်တွားနေတူလို့ရှိမှာပေါ့နော်ပွဲရအများကြီးဆုံးပါဆိုလीအတန်နှစ်ထပ်ဖြစ်နေရဘရာဒါတဲ့ဟုတ်တယ်ဗျာအတန်နှစ်ထပ်ဖြစ်နေတာဒါမဲ့လေထားလိုက်ပါလို့ဗျာအတန်နှစ်ထပ်လေးကိုပဲခုနကနေတော့ပါစင်တဲ့အကောင့်မှာလွင်လာတော့အဆင်ပြေတယ်နော်ဒီ page မှာလည်းမှာအတန်နှစ်ထပ်ဖြစ်သွားအားလည်းဆော့ချော့နေပြောပြပါဗျာအားလည်းနည်းနည်းများပါပြီပြောပြအောင်ပြောပြအောင်ထိပ်ပြီမပြောပြချင်းအဲ့ဒါကြောင့်အေးလေကိုယ့်ရဲ့ secret တွေပြောပြလို့မရဘူးလေခွာပြတဲ့ကြည့်ရဒါလေးကျတော့ဒိန်းထားတဲ့အရာလေးဟာဒုက္ခတချို့အရာကျတော့ပြောပြလို့မရတဲ့အရာကြီးရဲ့လေ
ပုံမှန်စထရီးမ်ပါတယ် okay okay bro okay bro ကွန်မန့်နေကျွန်တော်ဖတ်နေတယ်နော်နှလုံးတွေထားတယ်ပါတယ် sexy okay ရယ် no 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 bro အဆူကြီးနေမြန် secret of gangster ပါနော် we are gangster bro you know ဆရာကြီးပဲလေမနေ့ကအရက်ခံရတာဟုတ်တယ်ဗျ I really want Dana Fleskin. Yes, bro. Very nice. Spare chain. Spare. Oh, you mean. Bapio, this spare never saw me. Yeah, it's in B. Put my little woman. Spare account on Pitta. Chino and Naka. Okay, no, no. No, boy, Jama Naka can yame, no. My Naka. I am hope Naka did a blue lace or. Man again, Mawa. Naka is a blue Naka lay. နော်အာဆင်မဲကတော့မမီးရင်တော့အာဆင်မဲနဲ့စွန့်ချပဲဖြစ်နေအောင်ပြတာအဲလေမောင်စည်းလေမောင်စည်းရဲ့နဂါးနဲ့လေသူ့ကိုမမီးရင်တော့ဟာသူနဲ့စွန့်ချပဲဖြစ်နေရမယ်ဒီလားအတေချမ်းနေရမယ်အဲ့လိုသူကကြောက်အတေတက်တယ်ကျွန်တော်ကြောက်အတေချမ်းတယ်တို့ရောမတူပါလေပေါ့ဗျာအဲ့ဒါမှနည်းနည်းမိုက်တာလေနော်ငါနဂါးကိုင်းနည်းနည်းချမ်းပြောနဂါးကိုင်းစိတ်စိတ်မထိန်နိုင်ဘူးဟိုနဂါးကိုင်းစိတ်ထဲမှာဝင်ဖြစ်နေတော့ငါနဂါးကြီးပါလားဆိုပြီးစိတ်ချင်တယ်တိတ်လိုက်အုပ်တာကြီးအဲ့လိုမျိုးလိုက်အုပ်ထားပဲဘိုးဘွားကပြန်ပြန်ပူပါပူပေါင်းလဲပူခံရမော်လဲမနေဘူးအဲ့ဒါလည်းမရဘူးပြန်ပြန်လိုက်ချချင်တာအဲ့ဒါကြောင့်ဘယ်လိုပြောမလဲထိထိလို့မရနေတဲ့စိတ်ပေါ့နော်ကောက်ကနဂါးဆိုတဲ့စိတ်နဲ့ဒီပြန်မှာမနေကြတော့ကိုကဘာဖြစ်နေလဲတီကောင်ဖြစ်နေအောင်ကိုမသိဘူးအားပါလေခုတ်ပြီပါပြီးကြလာပြီအားကြီးဘူးထရက်စ်တီမနေဘူးပါอ๋อสเกดูลได้ไม่ได้ป่ะล่ะ I need level 2 bro กันคุณมาเลเวล2อยู่แล้วไม่ไม่ไอเทมเลยได้ดิไม่อยากเลเวล2ไม่อยากเลเวล2สร้างอย่างมั้ยโอ้ยจนยังไม่ได้อ่ะอ้าโอเคกู๊ด very good กูเนาะตายอย่าให้ข้าจำอย่างมากพี่လည်းမိမေးစေ Oh my god ဘူးခင်ရပြီလက်ကဘူးခင်ရပြီကွာအဲ့ဒါမလဲနာဘူးမလည်းမရှိဘူး what ဘူးတန်ကောင်းစိုက်ကလို့ကွာ Okay စိုက်ကလို့တော့ရရှိပါပါပြီဟဲကတ်ကိုတက်မယ်နော်အေးအိုးဘာစီယာတွေ့ရလေးကွာ Oh my god bro တွေ့လိုက်ရတွေ့ရကျွန်တော်တို့တွေ့ရစပစ်တုံးနေဆိုတာနည်းနည်းမြင်အောင်လို့ပေါ့နော်မကျန်းနိုင်လေဥပကျန်းတိုက်တဲ့ဘွေတွေကိုလောင်းရတဲ့ဘွေလို့ဆိုရင်စပစ်နဲ့ပြေးမယ်လေဟုတ်တယ်မလားအပြေးချွန်းရမယ်လေကိုလူမြောင်လည်းမချနိုင်ပြေးမယ်လေဟုတ်ပြီလားအဲ့လိုမျိုးပုံစံနဲ့ယူရခြင်းနဲ့ယူထားတာပေါ့စပစ်ကိုအဲ့လေမှာပဲသူတို့လာမယ်ထင်တယ်ဟိုဘက်ကအနေမရလူတွေနေ私がこのアビスの意思よえうい奥蘭マンあいじ奥蘭は不見やりですねもうほぶはもうほぶプロセリナメブレイマー髪を青く染めるのはどう思う?なべるぴんかおむれやちょっとスナーユニアなぜか月を見せるスレイン。何だり?何?え、人狗よ。人狗がば半年だ。あ、わい半年。このような可愛い子もいるのよ。あ、シェコで。私がこのアビスの意思よ。ななな、あ、この TY。哎呀呀呀呀呀東下歐根要一波泡泡 He is better than me He get to know Alisa ဘယ်နဲ့ရှိမှာရှိတူရရှိပို့စာဝိုင်ဟာလေကျွန်တော်နည်းနည်းလေး game ဖူးကန်တယ်နော်အဲ့ဒီကူလေးကိုခဏခဏရှိကောင်လာတက်ပြရအောင်။အမဟဲကက်ကြီး။အာရှ
Hey, du Feier, naja. ที่กูเอจินโจกันอะไรอยู่วะเลลานี่ได้ควาลงอะไรสิเนี่ยว่าอะคุมาดะเกจะนักว่าตัชโนโยนะคาวาอิโอเคที่กองเนี่ยดีป่ะมึง一个鞋外里 ，Oh my god！哎，哎，啊，是不是又来找你来了呗？Oh my god， 这边进，是不是又来找你来了吧？比不吧？ Our turret is under attack. Our turret has been destroyed. Oh my god, Ruby! You are not going to be able to get the money. เดี๋ยวเดี๋ยวยุบขึ้นมาละนี่ก็ตัวสลีน่าจะตะกองตะกองอะไรไม่รู้ต้องยาวต้องยาวเราสิเนี่ยเราสิเนี่ยมือจะปูแค่เราตรงนี้เอาง่ายจีเอสุดตัวได้เสมอไปมีอะไรที่ว่าเลยมีชาลุงยาวเลยสลีน่าไอ้อันนี้จะบอก ผมไม่จีชาเจนเราโกดิ้งอาตานี่มาอย่างมั้งโอ้ยนะพี่ยาได้มาทีเพียงเฮ้ยได้ยาอยาก Ay, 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 mojuene, te vi, gua. Oh my god, hit up, Yuri, soy chatoi. Wow, pasilla, bueno, no me quiero. Shane, yo, no, no, pasilla, wow. Mish, mish, yo, pasilla, no, no, no. Ok, can you get him, yeah? Get him, ok. Yo, vamos, Moscow, si quiere. Town, yeah, Moscow. 那嘛，拢不呀，嘛变化不呢，浪啊，用哪的？看我那几个来着没？哎，黑太阳蛮难用的，不要话的，都黑太阳，快打一个，打六幺六的。谁敢？快逃！ 嘿，干了嘛？过来补一下了没？那不，哎，他把猪外没了，他把猪外劈没了。喂，耶！干了！啊，喵！塞个罗。 我这只小老太狗来的兄弟，我。
တီဗီခံရတယ်ဘာမှမဖြစ်အဲတီဘာမှမဖြစ်စီတီဗီထားပဲ finally ဒီအနေနဲ့မတရားအောင်တို့ကြားOur inhibitor turret is under attack. Kamiyo, initiate retreat. Our inhibitor turret is under attack. Watashi no fan club ni hairu chansu o ageru. Shie shie.あや、ミャトゥに、ミャトゥに。アビスに逆らうのは死よりも恐ろしいことだ。リクエストバックアップ。わ、マシよ。ああ、ぼやだい。オーケーブルー。ロード、レザレクティングスーン。ヘイケイ、僕なら、トゥレジングが合うな。あれ、やだい。ลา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 တော့ပြီးမှာအကောင်တော့ဝိုက်ကြမယ်လက်ခဲလက်ခဲနှစ်ယောက်တည်းအင်အားနဲ့မလောက်ဘူးကွာ Our inhibitor turret is under attack. アリスにはあくまだけじゃなく私のような可愛い子も。ああじゃ。じゃあもう。オッケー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 。Enemy has slain Lord. Initiate retreat. パシアイね、トゥビでね。တယောက်တူရောမတူမတူအဲဆိုင်ကလဆိုင်ကလအဲချက်ပူချက်ပူချက်ပူလာနေချက်ပူနောက်လာနေမာချက်ပူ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 ပြီးပြီးပါပြီးပါအဲမာချက်ပူဝင်းချင်းဒီရဲ့ဒီရဲ့ကိုအကောင်ကြီးပြတ်ပါမလားနာကြီးထဲကအားရကြောင်းလာပြီးမျောစရာကြီးခဲကုန်နေပြီဘာ turret is under attack our turret has been destroyed ပြီးပါအဲ့ဒီတရွှေရွှေအော်ဘာစီရရခံပေးချက်ပဲဖေချစ်ကြီးကိုတတ်မယ်ဟေးလုပ်ပါအောင်တက်ရအောင်အကောင်ဒီကိုင်းကုန်နေမြာ okay good our inhibitor turret is under attack ပြီးရောနေဘဒူဘဒူမရှိမတဲ့ရူရီပါနေနေရအာဤပြွိုင်းအမမတိုင်းဝေးကူစံတီအာကူရင်တော့ကာဟုတ်ကဲ့ဟဲကကူရပါတယ်တက်ဖန်စစ်တော့တားတယ်ကျွန်တော်ရဲ့ဟီရိုပါလိဟောဆိုဂျောဟန်လည်းပါတယ်တားလည်းခောက်ခံလိုက်ပြီးသားလည်းလာလို့ရှိရင်ချိန်ကြီးရလေးရှင်မယ်မော့စကောလည်းလေးရှင်မယ်ဟုတ်แกงไปเลยอ่ะโอเคโอเคพี่ดาพี่ดาไอ้ตะคู่อาเนี่ยจะสิเนาะจบแค่สิป่ะถ้าคว้ยลงเนี่ยคว้ยลงสิตาวาได้ติ๊กแค่ติ๊กแค่ไปเลยฉันเอาฉันเอาเยยูซ่าคว้ยโอ้ my god ซีโฟไฟท์ซีเซตดูเลยโอเคดีกูฉันเอาเยยูซ่าเนี่ยเสียยวยเนี่ยเอาลงอ่ะ initiate retreat ชิมันอ่ะมึงอ่าฮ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 ่าแล้วรีบไปซะว่ะเดี๋ยวมาไซโคลนันดิมาโอดอภาษีอ่ะดีชုံเนี่ยมาเว้ยทับพ่วนออกไปแล้วตายทับซ่าแล้วอืมไซโคลอ่ะลิงนี่ทับชินออกมาอันน่ะปวนเอ้ยไซโคลอยู่ตะแม่นี่ทับฟิกาชิอ่ะหาชิเอ้ไอ้กุ๊กๆๆปิ๊ดๆมาแล้วมาเฮ้ยกันล่ะลูกพี่あ、頭で。私のような可愛い子もいる。え、やま、メンバーいるさ。じゃあ、こう見てしゃ。あ、頭で。ランランリーで出ろ、まあ、見よう。ランランリーで見め。あ、は。まあ、ランの。よ、ランランリー。ピーター。I got you。よ、いい。で、うるさい。あれ、ヘガを叩いてみ、ヘガ。ဟဲကဒီတာပါလေမလားအနားပါလေဆွဲပါလားအော်မဟုတ်ဘူးပါဒီခုမှာဝင်လာတော့မယ်ဝင်လာတော့မယ်ဟိုကဒီမှာဒီလိုလာနေပတ်နေရ
တူရဲ့နီယောင်တန်းလေးကိုညီနေရတယ်ဒီရောမောင်ဟဲကမန်တာပဲခါကြီးမင်းတို့စားပြီမင်းတို့စားပြီဒီစိုက်ကလော့ထမန်နေပေါ်လန်ပေါ်လန်စိုက်ကလော့ပေါ်လန်မလာဘူးOkay. Lock me, lock me. Yeah, yeah, yes. Lock, lock. Call me. Hey, GI. Ah, maybe that tira wo gua. Eh, he da ni ya. Maybe ma ta tui lo mia wo gua. Support mission ni ya gua. He da ni ta tui lo shi. Bu ga ma. Pa ja wa ong la. Hey.ดีเนาะกูมันดีอยู่ล่ะตีว่าสิมีกูเนี่ยพี่โอ้มากูโดนเฉยมาไซโครทําแมนดิโอเความูวามูดีแฮกจิตายนี่กูมีกูกูมีกูไม่เสียไม่เสียแอนดูยาแอนดูยาไดดูแอนออดูโลอยู่เนี่ยโอเคเดี๋ยวเนสเอาให้หน่อยปะเสียเอ้ยที่ด่าเลยมาเอ้ยด่าจะบังอยู่ทําไม่มาแล้วอ่ะพี่ที่บังยังเล่นมาอ่ะมันน่าเล่นไม่ใช่หรอกบายโยที่ด่าไม่มาคว้านี่นี่ๆได้ไม่คว้านี่ได้ไม่คว้านี่รูบี้มาที่ดาราหมุนดิว้าไอ้เปลี่ยนเอามาหน้าซ่อมมันน่ะพามานามาออกมาจั่นเนาะปูรีพอจะเวรุไม่เอาเตยจะเน่มาโอ้ยอยู่ซ้อมอยู่ซ้อมซ้อมดีกว่าว่ะซ้อมดีกว่าเนาะค้านบิหุยบาล่ะหุยบาล่ะ please มอสโกอยู่ได้บ่ล่ะโอ้ทีนอกเต็มมาနောက်ဝင်စတမ်းပေးမယ်လို့ရှိရောသူနည်းနည်းရှင်းပြရောပေါ့နော်ကျွန်တော်အပြင်းကြီးအリスには悪魔だけじゃなく私のような可愛い子もいるのよอ่าจอกพี่จอกพี่อู้หูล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 ูเจสปรินเนี่ยไอ้ไอ้มีอูไม่เอามามีบงนี่แหละไม่ดีเนี่ยมีอูซอรี่เว้ยกูพี่สปรินมันมีอูจ้ะเฮ้ยๆรัวๆอ่ะไอ้ๆอ่ะหมองเล็กชะกูมีบาดีเลยฉี่นี่บ่ก้าวเลยอ่ะจะแพ้ขึ้นเอาอยู่ดูเว้ยจบแล้วลุจาวลุจาวลุจาวบ่เตียวตีเอาไล่แต่จ๋าเลยเว้ยจี้เจไล่แต่ดาเว้ยไล่แต่เรามายูยูหมดเปียซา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 เฮ้ยแกตะกองมากินเอาไว้เฮ้ยมาบีบิเนี่ยบีบิยาบีบิอ๋อแอฟริกากว่าหลุดออกเลยหลุดออกเลยออแอฟริกาเรดี้เลยโอเคมาตะกองต้องมีเวลาดูดีใจเอาบีบิยามาบีบิบีบีบีไซโคลมีแล้วโอเคโอ๊ยๆๆมาเจอพี่ดาอยู่จุพี่ดาตรนาล่ะเว้ยโอ้พยานเนี่ยตรบีวายโอ้ไอ้ยันตรนี้สิเนี่ยหัวเนี่ยพี่อยู่ที่เนี่ยจองเนี่ยกองว่ะโอ้ตายแอมบาร์โรแอมบาร์โรเล่นชื่อนี้แอมกูก้าวไปให้แกเปียให้แกกูมาเปียให้แกกูเนี่ยมาไม่ถี่นะดูฉอกทาพอดีมาให้แกก็จนเอาไปลาๆวนตัดตานานี่อ่ะว่าเนี่ยอ่าตัวนี้
Thì là bộ là gì? Dọn mình lại đây này hoa vị à gặp xong bao tung bơi gì bơi đuổi lệ phần là bao tung suy yếu nên này đi hòa phiền này vậy nên này đi tái bắt đầu sao vậy bọn nó nên này tái bắt đầu thằng đi à yêu đòi ok bro keep going keep going 哇，去了庙呗。